ဒီနေ့ March 30ရက်နေ့မှာပစိဖိတ်သမုဒ္ဒရာကိုဖျက်ကျော်ပြီးရှေ့တန်းသို့ချီတက်နေသည့် USS ဘောက်ဆာစစ်ကြောင်းကိုတရားဝင်တပ်ပုံများနဲ့ထုတ်ပြန်လာပါတယ်။ American ရေတပ်ရဲ့ USS ဘောက်ဆာ LHD-4 ခေါ်ကုန်တင်ရေယာဉ်ကြီးဦးဆောင်တဲ့ဘောက်ဆာကုန်တင်ရေယာဉ်စုဘောက်ဆာ Amphibious Ready Group ဟာပစိဖိတ်သမုဒ္ဒရာကိုဖျက်ကျော်က American ဗဟိုကွပ်ကဲမှုဌာန CENTCOM ရဲ့တာဝန်ဝတ္တရားနယ်မြေစီကိုဦးတည်ချီတက်နေပါတယ်။ဒီစစ်ကြောင်းမှာ 11th Marine Expeditionary Unit လို့ခေါ်တဲ့ Marine တပ်ဖွဲ့ဝင်200ကျော်လည်းလိုက်ပါသွားပါတယ်။စုစုပေါင်းရေတပ်သားနဲ့ Marine တပ်ဖွဲ့ဝင်4500ခန့်ပါဝင်တယ်လို့ခန့်မှန်းရပါတယ်။ဒီဖြန့်ခတ်ကျက်မှုဟာမူလအစီအစဉ်ထက်3ပတ်ခန့်စောပြီးအချိန်မြင့်တင်ထားခြင်းဖြစ်ပြီးကယ်လီဖိုးနီးယားပြည်နယ်ဆန်ဒီယေဂိုစိတ်ကမ်းကနေမတ်လ18နဲ့19ရက်နေ့တွေမှာထွက်ခွာခဲ့တယ်လို့သိရပါတယ်။ရေတပ်မှာလေ့ကျင့်ရေးတပ်ပုံများထုတ်ပြန်လိုက်ပါတယ်။ဒီလိုခရီးစဉ်အတွင်းမှာ American ရေတပ်အနေနဲ့သတင်းတပ်ပုံများကိုထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်လိုက်တဲ့တပ်ပုံတွေမှာကယ်လီဖိုးနီးယားပြည်နယ် Camp Pendleton အခြေစိုက် Assault Craft Unit 5 မှ Marine တပ်ဖွဲ့ဝင်တွေဟာ LCAC Landing Craft Air Caution လို့ခေါ်တဲ့ကုန်ရောရေပါမောင်းနှင်နိုင်တဲ့ရှပ်ပြေးရန်တွေဖြစ်ရာတွေနဲ့ LAVS လို့ခေါ်တဲ့တန်ချက်ကရန်တွေကိုအသုံးပြုပြီးသင်းဘောကနေကမ်းခြေစီကိုချီတက်ဝင်ရောက်တဲ့ Ship to Shore လေ့ကျင့်မှုတွေပြုလုပ်နေတာကိုဖော်ပြထားပါတယ်။ဒီလေ့ကျင့်မှုဟာပင်လယ်ပြင်မှာရန်သူကမ်းခြေကိုချက်ချင်းဆင်းသက်တိုက်ခိုက်နိုင်ဖို့ရည်ရွယ်တဲ့လေ့ကျင့်မှုတွေလည်းပါဝင်ပါတယ်။ ACU-5 တပ်ဖွဲ့အကြောင်းနောက်ခံသမိုင်းအခုလိုလေ့ကျင့်မှုတွေပြုလုပ်နေတဲ့ Assault Craft Unit 5 ဟာ American ရေတပ်ပစိဖိတ်ဒေသဆိုင်ရာ LCAC ရန်တွေရဲ့အထူးတပ်ဖွဲ့ဖြစ်ပါတယ်။ဒီတပ်ဖွဲ့ဟာ1933ခုနှစ်ကတည်းကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးလက်ရှိမှာရေတပ်သား400ကျော်တာဝန်ထမ်းဆောင်နေပါတယ်။သူတို့ရဲ့ဆောင်ပုဒ်ကတော့ No Beach Out of Reach လို့အဓိပ္ပာယ်ရပါတယ်။ထူးခြားချက်အနေနဲ့ ACU-5 ဟာ1991တီဆက်မုန်တိုင်းစစ်စင်ရေးအထွတ်ပါရှင်းပင်လယ်ကွဲကို LCAC 17စီးဖြန့်ခွာတပ်ဆွဲဖူးခဲ့ပြီးဆိုမာလီယာနိုင်ငံမှာ Operation Restore Hope စစ်စင်ရေးအထွတ်လေးကမ်းတက်စစ်စင်ရေးတွေဆင်နွှဲဖူးတဲ့သမိုင်းရှိပါတယ်။ F-35B ဂျက်တိုက်လေယာဉ်များလေ့ကျင့်မှုထပ်မံပြုလုပ်ပြီးခဲ့တဲ့မတ်လ28ရက်နေ့မှာ USS ဘောက်ဆာရေယာဉ်ကြီးရဲ့လေယာဉ်ကွင်းပေါ်မှာ American Marine တပ်ဖွဲ့ဝင်တွေဟာ F-35B Lightning II Stealthy တိုက်လေယာဉ်တွေနဲ့ကွင်းစင်းလေ့ကျင့်မှုတွေပြုလုပ်ခဲ့တယ်လို့ရေတပ်ကထပ်မံထုတ်ပြန်လိုက်ပါတယ်။ဒီလေ့ကျင့်မှုဟာပစိဖိတ်သမုဒ္ဒရာ American ရေတပ်3လွှမ်းမိုးနယ်မြေအတွင်းမှာပြုလုပ်ခဲ့တာဖြစ်ပြီး F-35B ဂျက်တိုက်လေယာဉ်တွေဟာဒေသကျွန်းမှာလွှမ်းမိုးနိုင်စွမ်းရှိတဲ့စစ်အင်အားတစ်ခုအဖြစ်ရည်တည်နေတယ်ဆိုတာကိုပြသခဲ့တာလည်းဖြစ်ပါတယ်။နောက်ထပ် Marine တပ်ဖွဲ့ကြီးတစ်ခုလည်းရောက်ရှိလာပါတယ်။ American ဗဟိုကွပ်ကဲမှုဌာနရဲ့ကြေညာချက်အရဂျပန်နိုင်ငံမှာအခြေစိုက်တဲ့ 31st Marine Expeditionary Unit နဲ့ USS Tripoli LHD-7 ဦးဆောင်တဲ့ရေယာဉ်စုဟာလွန်ခဲ့တဲ့ရက်ပိုင်းတွင်မှအရှိအလဲ4000ကိုရောက်ရှိလာပြီလို့သိရပါတယ်။ဒီတပ်ဖွဲ့ထဲမှာ Marine တပ်ဖွဲ့ဝင်နဲ့ရေတပ်သားစုစုပေါင်း3500ခန့်ပါဝင်တယ်လို့သိရပါတယ်။ F-35B Stealthy တိုက်လေယာဉ်တွေလည်းပါဝင်တယ်လို့သိရပါတယ်။ဒီလိုနဲ့ပထမ 31st MIU နဲ့ဒုတိယ 11th MIU ဆိုပြီး American Marine တပ်ဖွဲ့နှစ်ခုဟာရက်သက်တပတ်နဲ့အတွင်းမှာအရှိအလဲ4000စစ်မျက်နှာပွန်းကိုစက်တိုက်ရောက်ရှိလာတာဖြစ်ပါတယ်။ဒေတာယွင်းစီရဲ့အခြေအနေနဲ့ချီတက်မှုအရှိန်မြင့်တင်ရခြင်းအကြောင်းရင်းစီရေးလေလာသုံးသက်ချက်တွေရဲ့အဆိုအရဒီတပ်ဖွဲ့ဝင်တွေရဲ့ချီတက်မှုဟာ Hormuz လေလက်တင်အတွင်းမှာအီရန်ရဲ့ရေကြောင်းတင်းမာမှုတွေနဲ့ရေနီတင်သင်္ဘောတွေကိုဖိတံတိုက်ခိုက်မှုတွေအတွက် American ရဲ့တုံ့ပြန်မှုတစ်ခုလို့သုံးသပ်နေကြပါတယ်။ထူးခြားတဲ့သတင်းတစ်ခုကတော့ American Trump အစိုးရဟာအီရန်နိုင်ငံရဲ့အဓိကရေနီတင်ပို့ရရှိကျွန်းချစ်တဲ့ Kharek ကျွန်းကိုသိမ်းပိုက်ဖို့သို့မဟုတ်ပိတ်ဆို့ဖို့အစီအစဉ်တွေကိုစဉ်းစားနေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ဒီကျွန်းဟာအီရန်ရဲ့ယင်းနီတင်ပို့ရမှု90%ကျော်ကိုကင်တွယ်တဲ့နေရာဖြစ်ပြီးခဲ့တဲ့မတ်လ23ရက်နေ့ကတည်းက American ဗဟိုကွပ်ကဲမှုဌာနရဲ့စစ်ရေးဖြစ်ထန်90ကျော်ဘုံကျဲကန်ထားပြီးသားဖြစ်ပါတယ်။စစ်ကြောင်းဖွဲ့စည်းမှုအပြည့်စုံဘောက်ဆာစစ်ကြောင်းမှာပါဝင်တဲ့သင်္ဘောဆုံးစီးဖြစ်တဲ့ USS ဘောက်ဆာ LHD-4, USS Portland, LPD-27, USS Comstock, LSD-45 တို့ဟာပြီးခဲ့တဲ့လအတော်များကတည်းကကယ်လီဖိုးနီးယားကမ်းလွန်မှာတွေက 11th MIU နဲ့ပေါင်းဆက်လေ့ကျင့်မှုတွေပြုလုပ်ထားပြီးသားဖြစ်ပါတယ်။ USS ဘောက်ဆာသင်္ဘောကြီးဟာ West Class အမျိုးအစားကုန်တင်ရေယာဉ်ကြီးတစ်စီးဖြစ်ပြီးရနုရဲအောက်မှာ LCAC တွေမီတာထွက်ခွာနိုင်တဲ့ရေကူးကန်ပါဝင်တယ်လို့ F-35B တိုက်လေယာဉ်တွေကိုလည်းတင်ဆောင်နိုင်စွမ်းရှိပါတယ်။လက်ရှိအခြေအနေနဲ့ရောက်မြင့်အချိန်
လက်ရှိမှာဘောက်ဆာစစ်ကြောင်းဟာပစိဖိတ်သမုဒ္ဒရာကိုဖျက်ကျော်နေသည့်လာမယ့်ရက်ပိုင်းများအတွင်းမှာဗဟိုကွက်ကဲမှုဌာနရဲ့တာဝန်ဝတ္တရားနယ်မြေကိုရောက်ရှိဖွယ်ရှိတယ်လို့သိရပါတယ်။ဒီသတင်းတွေအရဆိုရင်အမေရိကန်အနေနဲ့အရှိအလဲလေးတောင်စစ်မျက်နှာပေါ်မှာမိမိတို့ရဲ့စစ်အင်အားကိုတိတိတသာတိုးမြင့်နေတာကိုတွေ့မြင်နိုင်ပါတယ်။ကျေးဇူးတင်ပါတယ်။